international flight ซิโอ ซินี่จังพูดได้ดูดิแล้วหมดดิเตี่ยวแท้บ่เนาะขยี้ตั้วรอแม่ดูดิด้วยกูจ้องมะเรียนเอาลูกถ้าอีตู้เนี่ย process กูอาจารย์เมียนละตุ่ยชิมจังมาဖြစ်ไปอะยินซ้องด่าเนวนยောက်ไปဆိုလို့ရှင်အကွေးကွာ very fan นี่ไปทุบเสียชินซื้อคัสตอมทูจิมาตอบิ้วตะเตยลงนี่ไปทูบิ้วเลยป่ะเนาะปะเสนเปลี่ยนย่าชื่อป่ะเนาะอ่ะอ่ะไม่เข้าเว้นเนี่ยดาตะคาได้เช็คอินวันเนาะมั้ยဆိုလို့ရှင်နေဝင်နေမှာအဓိကအများတန်းစတက်3ခုကိုဖြတ်ရပါတယ် main stats 3 ခုဖြတ်ရတယ်ဘာမှမဟုတ်တော့မှာတော့ တကယ်စီရမယ်ဂိတ်ကိုသွားပြီးလို့ရှင်လေမှာထိုင်ဆောင်ပြီးလို့ရှင်တခါတက်စီရုံပဲဗောနော်အဓိကအဲ့3ခုပဲမှတ်ထားရုံအဲ့3ခုမှာကိုကနေစိတ်ထဲစားရောက်ပြီဆိုလို့ရှင်ကိုရဲ့ချက်ကင်ကောင်တာဒီမှာလဲဆိုတာတီးဖို့လိုတယ်ဘာလို့ဆိုတော့ ဒီလိုမျိုးကောင်တာမဆိုရင်ထည့်ရတာလေလင်းရှာတော့ဗောနော်လင်းနံပါတ်ရှာတော့ဒီမှာ FD နဲ့လေးလေးဗောနော်အာဆက်တနိုင်းနဲ့ဆက်ထွက်မယ်ဒီပါရှာတိုင်းကဒီမှာကခဏဆောင်းလိုက်ဗောနော်ယူရီးယားလိုဖြစ်နေတာမယ်မန္တလေးเนาะတာမီနယ်1ရကြတော့ဖေစင်ကြီးရှိရကွာသူကနိုင်ငံသားမှာဆိုလို့ရှင်အင်တာနက်ရှင်နယ်ဟိုအဲပို့ဒီမှာဖေစင်အကြီးအပိုင်းပိုင်းရှိရအဲ့တော့ကိုကတာမီနယ်1ဆိုတာတာမီနယ်1ရအဆောက်အ
အနေနဲ့တာမီနယ်ဝန်မှာရှိမှရှိရင် G တာမီနယ်ဝန်မှာတည်ကြဆိုရှင် K12 မှာ check in ဝင်မှာပေါ့နော်ဆိုတော့အခု K12 တော့မှာဒီမှာအခုဆိုရင်အဲ A ရှာတန်းစီနေပေါ့နော်ခုဒါကတော့ check in counter ရောက်နေပါပေါ့နော် check in counter မှာဆိုလို့ရှိရင်ပုံမှန်ကိုကော့ကို online အနေပြီးတော့ဝယ်လာလို့ရှိရင် e-ticket ဝယ်လာလို့ရှိရင်အဲ့ e-media e-ticket ရဲ့နံပါတ်လေးပဲပြောရုံပဲပေါ့နော်ဥမာဒီမှာဆိုရင် booking id ဒီရောက်ဒီ booking id နံပါတ်လေးသူကရတာနဲ့တခါတည်းသူရဲ့ဒီကွန်ပျူတာမှာရိုက်လိုက်လို့ရှိရင် ticket တွေကုန်ထွက်လာဆိုတော့ပုံမှန်ဆိုလို့ရှိရင်ဒီလို print နေပါထုတ်ဆရာမလို့ဘယ်တော့မှစိတ်လို့ထုတ်မသွားဘူးဒါပေမဲ့အခုမှထူးထူးဆန်းဆန်းပေါ့နော်ဒီမြန်မာနိုင်ငံကလာတဲ့လူတွေထိုင်းရရစ်တာတို့ဒီတခါတည်းလက်မှတ်အလားလက်မှတ်အပြင်ကိုအပြင်လက်မှတ်ပါဝယ်ပြီးတော့ပြရတာလို့ရှိုးမန်ကြီးပြရတာလို့တဲရဲ့ဟိုတယ်ပြရတာလို့ရှိရာကြောင့်မလို့အကုန်လုံးအဆင်ပြောင်းလို့ထဲရဲ့ဟိုတယ်ဘွကင်းလုပ်ထားတဲ့အီးမေးလ်ကွန်ဖာမေးရှင်းဟာတွေပါ screen shot ပြီးတော့ print ထုတ်လာလိုက်တာပေါ့နော်ပုံမဆိုင်အဲ့မလို့ပေါ့ဆိုတော့အခုဒီလက်တလောအခြေအနေမှာဆိုလို့ရှိရင်ဒါထိုင်းရနေပြီးတော့မြန်မာနိုင်ငံပြန်မယ်ဆိုလို့ရှိရင် RTT test ဆိုခေါ်တဲ့ ATK rapid antigen test ကိုစီရရပါတော့အဲစစ်ပြီးတော့ဒီအဲစစ်လာရရတဲ့ negative အဖြေနဲ့ပြီးအရင်တော့ vaccine ထိုးထားတဲ့ note ပြန်ထားတဲ့ဟာနဲ့နှစ်ခုလုံးပြရတယ်ပြီးရင် passport ပြရမယ်ခုနကတော့ ticket ဖြတ်တဲ့ဟာပြရမယ်ပေါ့နော်အဲဒါပြလိုက်လို့ရှိရင်တခါတည်းဟို KG ဝယ်ထားရင်လည်း KG ပေါ့နော်ဒီပစ္စည်းဝိုင်းချိန်ပြီးလို့ရှိရင်သူကလင်းလက်မထုတ်ပါ boarding pass ထုတ်ပြီးမှာအဲ boarding pass မှာသူကဘယ် gate ကိုသွားရမယ်ဆိုတဲ့ဟာလေးပါမယ်အဲ့မှာတခုဒီနေထားမှာကအဲ့သွားမဲ့ gate ကပုံမှန်တော့ face ဖြစ်တဲ့ပြင်မဲ့အရန်ရှုပ်တဲ့ international airport အကြီးကြီးမှာဆိုလို့ရှိရင်သူကအမြဲတမ်းပြောင်းတက်တယ်ပြောင်းလဲနေရဆိုတော့အဲ့လိုပြောင်းလဲနေရကိုကအချိန်မီတိဖို့ဆိုလို့ရှိရင်အမြဲတမ်း LED ပုတ်တွေမှာသူတို့ list တွေပါကြီးပြနေရရှိရဲအဲ့ဒါကိုအမြဲတော်ပြီးတော့စစ်ပါ check ပါပေါ့နော်သွားပြီးတော့ကြည့်ပါကိုခုသွားမဲ့ gate ကမှန်သေးလားဆိုတော့ကြည့်ပြောမှသွားပါပေါ့နော်ဟုတ်ဆိုလို့ရှင်ထဲရွာဒီဘက် check in counter နေပြီးတော့ဒီ boarding pass ရခဲ့ပြီပေါ့နော်ဒီ boarding pass ကအရင်ဆိုရင်ဟိုစက်ကူကတ်ထူကတ်လေးဖြစ်လေးရှိပေမဲ့အခုတော့စာရွက်လေးပဲပေါ့နော်ကြည့်မယ်ဆိုလို့ရှင်အဲဒီ park က Bangkok to Mong arrive က Mandalay booking number ကပါတယ် boarding pass ပါတယ် gate number က4 seat number က 24F zone 2အဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှင်ဇုံတူးမှာရှိတဲ့ gate number 4တော့မှာဖြစ်ပေါ့ခုဆိုရင် check in counter နေထွက်လာပြီပေါ့နော်ထွက်လာပြီဆိုတော့ကိုကကိုယ့်ရဲ့ gate တွေပါရဘယ်ဘက်သွားမှာလဲဆိုတော့တီးဖို့ဒီလိုမျိုးအပေါ်ကစမ်းပုတ်လေးတွေလိုက်ကြည့်ပေါ့နော်နော် office building အဲ့ဒါဒီဘက်မဟုတ်ဘူးပေါ့နော်အဲ့တော့ဟိုဘက်သွားမှာလားပေါ့ဟိုဘက်ကိုကြည့်မယ်ဟို
တော့အများနဲ့ဟိုရေးပြထားတယ်အဲအဲ့မှာ departure international departure ဆိုတော့အဲ့ဆက်သွားမယ်ပေါ့အဲ့တော့ဆက်သွားရပေါ့နော်ဆက်သွားရင်းနဲ့မှာအရှိမဆိုင်ဘူးတွေအများကြီးတွေ့လိမ့်မယ်ဒါတော့ကိုရှိနေတဲ့လေစိတ်ပုံမူဒီမှာပေါ့နော်အဲလေစိတ်ကကျင်ကြီးတယ်လို့ဂိတ်ပေါင်းအများကြီးနဲ့လူတွေရှုပ်ချက်တွေခတ်ပြီးတော့ချုပ်နေတာဆိုတော့ဒီမှာဆိုရင် domestic departure တက်တယ်သွားရဲ့ဒီမှာ foreign pass ဆိုရင်အထဲဝင်တဲ့ဒီမှာပြန်ကြည့်ရပါတော့ဒီမှာဆိုရင်ရှားလိုက်ပါဟုတ်မှာမှာ K4 တဲ့မန္တလေး7920ဟုတ်နော် K4 ကိုသွားမှာဆိုတော့ဒီမှာအခုကြည့်နေတဲ့ဒီ TV ရဟာနဲ့ခုန check-in ဝင်ကမှာကြည့်ရဟာနဲ့အပြရကျမတူcheck-in ဝင်ကမှာကြည့်တဲ့ဟာ check-in ဘယ်ကောင်းတော့မှဝင်ရမလဲဆိုတော့ပဲပြတာ check-in ဝင်ပြီးပြန်ကြည့်တဲ့ဟာကြတော့ကိုကဘယ်ဂိတ်မှာစောင့်ရမလဲဆိုတော့ပြဆိုတော့ gate 4တချို့ဟာတွေ့လားဘေးမှာ status တွေရှိတယ်ကတ်ဆက်ဆိုကတ်ဆက်ပြတယ်ပြီးရင်လေရင်ချိန်နောက်ကြရပါဆို delay လို့ပါလို့ပြတယ်အဲ့လိုမျိုးဟာလေးပါကြည့်လို့ရပါနော်ဆိုတော့အခုဒီမှာ foreign passport နေရာကိုဝင်มาဖြစ်ပါတယ် foreign passport ကိုခြင်ထားဖြစ်တဲ့အတွက်ဝင်တော့မှာပါအဲ့တော့ immigration ပြရတယ်ထွက်လာတယ်ဒီ to all gate ဆိုပြီးတော့အဲ့လိုစိုင်းဘုတ်ကိုရှာပေါ့နော်ပြီးရင် gate စီရှိတဲ့ညာကိုသွားမယ်ဆိုတော့အဓိကကကိုကစိုင်းဘုတ်တွေလိုက်ဖက်နေပို့ပေါ့နော်ဒီမှာဆိုရင်ကိုသွားမယ် gate တွေကြည့်1715 2126ကဟိုဘက်သွားတစ်ကနေခွန်လို့ပြောနော်မင်း dash လေးဒါ3တစ်ကနေ36ဆိုရင်ဘယ်ဘက်ညာဘက်သွားဆိုတော့ထိရွာ gate number 4ဆိုတော့ဒီဘက်ကိုသွားမှာပေါ့နော်ဆိုတော့အခုဒါ immigration counter နေထွက်လာတော့ဒါ security check ဆိုတော့ထိပ်ပြောတဲ့နံပါတ်3အဆင့်ကိုရောက်ပြီပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်သူကအာရေဘူးကြီးတွေတဲလာတာတို့ပါလို့ဆိုရင်လုပ်ပြခံရမယ်ဟိုခိုင်းကယ်ရီမှာအဲကြောင့်မလို့ဒီ cosmetic ဘူးကြီးတွေနဲ့ပတ်သက်ပြီးဘာမှတိတ်လို့မရဘူးလုပ်ပြခံရမယ်အစ်တစ်တဲ့နှမျောစရာကောင်းအောင်လုပ်ပြခံရပါတယ်အဲ့တော့အဲ့လိုတိတ်လို့မရဘူးပေါ့နော်ဒီမှာဆိုကြည့်လိုက်သူတို့အဲ့လိုဖက်နက်တွေပါချုပ်ရတယ်ပေါ့နော် security check ပြီးသွားတော့အခုလိုမျိုးအထဲထဲရောက်သွားပြီဆိုမှအဲဒီလိုမျိုးဆိုရင်အင်းလုံးဝလေဆဲအကြီးကြီးဆိုရင်ဒီမှာပြန်လာပြီ gate တွေပါ check လုပ်ပေါ့နော်တွေ့ရတယ်ဒီမှာ fare fun ရောက်ပါပြီထဲတို့ဒီဘန်ကောက်မှာ shopping ထွက်လာတယ်မြတ်ဟာတွေကိုဘတ်2000နဲ့အထက်ဆိုလို့ရှိရင်အဲ့ shopping mall မှာပဲကိုယ်ဝယ်တဲ့အထက်မှာပဲဒီလိုအဝါရောင်လေးနဲ့စာရွက်ထုတ်ခဲ့တာပေါ့နော် passport နဲ့အဲ့ရောက်ခုပတ်စံပြန်ထုတ်ပါပါလင်းချင်ရ 17:30 မှာဒါပေမဲ့အခုက9နိုင်ပဲရှိသေးရဆိုတော့ထိုင်ရောအကုန်လုံးနဲ့လုတ်ပြီးပြီဒါဂိတ်မှာထိုင်ဆောင်ရုံပဲဆိုတော့အရန်စောသေးရော duty free တိုင်းနေပတ်တယ်အဲလို shopping ထွက်လို့ရပါဘောနော်အကုန်ပတ်ကြည့်ရကြိုင်ဝဲရပေါ့ဒီမှာဆိုလို့ရှိရင် 17:25 တဲ့တဲ့ဆက်သွားပြီးတော့ 17:07 အောက်ဆင်းရတယ်ဟုတ်လားဟိုမှာ2ဒီမှာ4အဲ့လိုဒီဂိတ်ကနေထွက်မှာအေးရှာခုဆိုရင်တော့ထိုင်တို့ဒီဂိတ်4ကိုရောက်ပြီပေါ့နော်လင်းဆိုင်လို့ရှင်ဂိတ်ဖွင့်လို့ရှင်လင်းမတက်ရုံပဲဆိုတော့အခုဒီမှာ AACC နားပြီးတော့ဖုန်းတုံးလို့ရမယ်ဒီမှာဆို free charger လည်းရှိတယ်ဖုန်းကတင်လို့ရတယ်ဆိုတော့ဒီလောက်ဆိုလို့ရှင်အကုန်လုံးလည်းဒါသူ့ရဲ့ဒီလင်းခွင့်ရ process ကိုဒီ day flow မိသွားလို့ထင်ပါတယ်ဒီရဲ့ flow အတိုင်းဘယ် international airport မှာမဆိုတုံးလို့ရှိရင်အကုန်အဆင်ပြေပါတယ်အဓိကလူတွေတော်တော်များစမဖတ်ကြတာပေါ့နော်ဒီလို gate number တွေကြည့်ရကောင်းမှမသိတော့လဲထွက်ပြီးတော့ဟိုလူမေဒီလူမေဖြစ်ကုန်တာပေါ့နော်အခုဒီမှာတော့မှဒီတုံမောင်းဒီ airport မှာတော့မှမြန်မာပြည်တော်တော်များများအဲ့လိုမျိုးကြီးဖြစ်ကြရဲလူကြီးလည်းဖြစ်ကြရဲထဲကြီးကိုလာလာမေးရဲထဲကြီးကပြောပြပြရဲရှိတယ်ဆိုတော့ဒီဗီဒီယိုလေးကိုကြည့်လိုက်လို့ရှိရင်တော့အကုန်ရှင်းသွားပြီထင်ပါတယ်ကိုယ်ဆိုလို့ရှိရင်ဒါဂိတ်ဖွင့်ပြီပေါ့နော်ဂိတ်ဖွင့်ပြီဆိုလို့ရှိရင်အဲ့လိုစပီကာနဲ့လည်းခေါ်တယ်ကောင်တာမှာလည်းဒီလိုမျိုးလေးလင်းလာပြီးတော့ခေါ်ရဲပေါ့နော်ဆိုတော့အခုဒီလင်းမွန်တက်တဲ့အပိုင်းပြီးသွားရဲပေါ့နော်လင်းမွန်နေဆင်းလို့လေးစက်ရောက်ပြီဆိုလို့ရှိရင်ကြတော့ steps ကပို့ပြီးတော့နည်းသွားတယ်နှစ်ဆင့်ပဲရှိရဲအရင်ဆုံးဒါတောက်လျှောက် immigration ကိုလောအောင်သွားမယ်ပေါ့နော်ကိုက foreigner ဖြစ်တဲ့အတွက် foreigner address ဆိုတဲ့ဟာကို immigration ကိုသွားအဲ့မှာ immigration မှာအတုံးကြီးပိုင်းထုတ်ပြီးလို့ရှိရင်ထွက်လာတာ ਨੇ ဟိုကဒုတိယတစ်ခုကဟိုကပေါ့
ကိုယ့်ရဲ့ luggage ရွှေ့တာပေါ့အဲ့ luggage ရွှေ့အပ်ထားရင်တော့ပြန်ရုံပဲဟာ luggage ရွှေ့မယ်ဆိုတော့ကိုယ့်ရဲ့ luggage ကဘယ်ခပတ်ဘယ် bag ဘယ် gate မှာ Additionally, please be informed that passenger are not allowed to use your cell phone for purposes of your corporation. Sign book 键嘛，下播咯。哎 ，sign book 键嘛，过个你 number 八没？被哪个人点来的？说下八没？哎，你代表嘛？被 number 嘛，需要没得说，记吧。哎 ，number 代码代表需要嘛？喏。哎，比如钱咯，点落压力。ထည့်ရဒီဗီဒီယိုလေးအားအကုန်လုံးဘူးဘူးဒါရတယ်ဆိုလို့ရှိရင်ဒီဗီဒီယိုလေးကို like and subscribe လုပ်ပြီးတော့ကြည့်ပါ So see you in the next video bye bye